بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله وعلى آله وصحبه أجمعين. اللهم لا علم لنا إلا ما علمتنا، وعلمنا ما جهلنا، وعلمنا ما ينفعنا، وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين. اللهم رب اشرح لي صدري ويسر لي امري واحلل عقدة من لساني يفقه قولي. اما بعد چکلیزا دمی با میا نیگو منما میا نینگے نیما نگے میا کمیا السلام علیکم ورحمت اللہ وبرکاتہ. الحمدللہ دینی چنے چنے رو تفاہم بیان لے بیرو الاربعون النوویت امام النووی پیوزو سوزان کے رو hadith 40 လို့ကြော်ကြတဲ့ hadith ကျမ်းကိုကျွန်တော်တို့လေ့လာတဲ့နေ့ဖြစ်ပါတယ် inshallah ta'ala ဒီနေ့ကျွန်တော်တို့ hadith တော်နံပါတ်34 hadith တော်နံပါတ်34ကိုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာသွားမှာဖြစ်ပါတယ် inshallah ta'ala. အဲ့တော့ခါတိုင်းလိုပဲကျွန်တော်တို့ hadith တော်ကို3ချိန်3ခါဖတ်မယ်ကျွန်တော်တိုင်ပြီးမယ်အလုံးဖြည်းဖြည်းလေးနဲ့ဟာဒီတော်ကိုအာရဗီလိုမူရင်ဖတ်ကြရအောင်၃ချိန်လောက်နော်ဘစ်စမီလာဟီရာဟ်မန်ရာဟီမ်အန်အဘီဆာအီဒင်အလ်ခူဒရီရဒီယัลလာဟူအန်ဟူကာလسمعت رسول الله صلى الله عليه وسلم يقول من رأى منكم منكرا فليغيره بيده فَإِنْ لَمْ يَسْتَطِعْ فَبِلِسَانِهِ فَإِنْ لَمْ يَسْتَطِعْ فَبِقَلْبِهِ وَذَلِكَ أَضْعَفُ الْإِيمَانِ رَوَاهُ مُسْلِمٌ. قام بيدوري على جنب ينفع بامي عن أبي سعيد الخدري رضي الله عنه قال سمعت رسول الله صلى الله عليه وسلم يقول من رأى منكم منكرا فليغيره بيده فَإِنْ لَمْ يَسْتَطِعْ فَبِلِسَانِهِ فَإِنْ لَمْ يَسْتَطِعْ فَبِقَلْبِهِ وَذَلِكَ أَضْعَفُ الْإِيمَانِ رَوَاهُ مُسْلِمٌ. تكاو تدي هذا جين بيان فبامي عن أبي سعيد الخدري رضي الله عنه قال سمعت رسول الله صلى الله عليه وسلم يقول من رأى منكم منكرا فَلْيُغَيِّرْهُ بِيَدِهِ فَإِنْ لَمْ يَسْتَطِعْ فَبِلِسَانِهِ فَإِنْ لَمْ يَسْتَطِعْ فَبِقَلْبِهِ وَذَلِكَ أَضْعَفُ الْإِيمَانِ رَوَاهُ مُسْلِمٌ. الحمد لله
ကျွန်တော်တို့ဒီဟာဒီသ်အမြရဲ့အသေးပေကိုအတူတူကကြည့်ကြရအောင်ဒီဟာဒီသ်ကအန်အဘီဆာအီဒ်နီလ်ခူဒရီအဘူဆာအီဒ်အလ်ခူဒရီရာဒီအလ္လာဟူအန်ဟူဆိုတဲ့ဆဟာဘီကအစဉ်ပြေနေအဘူဆာအီဒ်အလ်ခူဒရီရာဒီအလ္လာဟူအန်ဟူသူကပြောတယ်လေဆိုလို့ရှိရင်ဆမီအတူရာဆူလာလာဟီဆလလာဟူအလัยဟီဝဆလမယကူလူရာဆူလလာအလ္လာဟူရှမေယစေတမန်မုဟမ္မဒွန်ဆလလာဟူအလัยဟီဝဆလမတမန်တော်မြတ်ကြီးကမိန့်တော်မူတာကိုကျွန်တော်ကြားခဲ့ရတယ်တဲ့ကိုရမေကပါမိန့်တယ်လေဆိုလို့ရှိရင်မန်မီဒူဒီရောအာမြင်တွေ့ခဲ့မယ်ကြားသိခဲ့မယ်မင်းတွေ့တာလေမင်းတွေ့ခဲ့မယ်ကြားတိခဲ့မှာလေကြားတိခဲ့ရတာလေတုံးကျုံးဝင်နေအတင်းတို့နဲ့နေပြီးတော့မင်းကုံဆိုအတင်းတို့နဲ့မှာမိဒူဒီမင်းတွေ့ခဲ့မယ်ကြားခဲ့ရမယ်ကြားတိခဲ့ရမယ်ဘာကိုလဲမွန်ကာရန်မွန်ကာရန်ဆိုတာကပြီးမှုပြီးမှုတူစီရိုက်မရအာမင်းကုံမွန်ကာရန်အတင်းတို့ထက်နေပြီးတော့လူတို့တယောက်ဟာမင်းတွေ့ခဲ့ရမယ်တူမတူရဲ့နားနဲ့ကြားခဲ့ရမယ်ပေါ့နော်အဲ့တော့မျက်စိနဲ့မြင်တာနဲ့နားနဲ့ကြားတာနှစ်ခုလုံးအကျုံးဝင်ပါလေမွန်ကာရန်ဆိုတာကမွန်ကာပြမှုတူစီရိုက်ကုရ်အန်ကျမ်းတော်မြင့်တဲ့ဟာဒီသ်တော်မြတ်ထဲမှာအလ်မွန်ကာရူလို့ဖော်ပြထားတယ်အလ်မွန်ကာရူဆိုတာကမြန်မာလိုပြမှုတူစီရိုက်အလ်မွန်ကာရူရဲ့အဓိပ္ပာယ်အလိုတော်ပါလေမာနဟလ္လာဟူအန်ဟူဝရာဆူလူဟူဆလ္လာလာဟူအလัยဟီဝဆလမအလ္လာဟူရှင်မြတ်တားမြစ်တော်မူထားတဲ့အရာပြီးမှုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်တားမြစ်တော်မူခဲ့တဲ့တားမြစ်ခဲ့တဲ့လူရဲ့ပြီးမှုတော့အာလုံကိုမွန်ကပ်လို့ခေါ်တယ်အဲ့တော့အဲ့ဒါလို့ကုရ်အာန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှင်မြတ်ကတားမြစ်ထားတဲ့ပြီးမှုဥမာအယက်တေစာတောက်တုံချင်းပေါ့လောင်းကစားလုပ်ချင်းဇင်နာကျူးလွန်ချင်းတော်ဆိုပြီးလာနော်ဆဲဆိုချင်းသူများကိုတက်ဖြည့်ခြင်းဒါတွေအလုံးမွန်ကောက်အလ္လာဟ်ရှိမေတာမိထားတဲ့အရာတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်တာမိထားတဲ့အရာကိုမွန်ကောက်လို့ခေါ်တယ်အဲ့တော့အတင်တို့ထဲကနေပြီးတော့မိသူဟာအဲ့လိုမွန်ကောက်မွန်ကောက်ဆိုပြီးမှုတူးစီရိုက်အလ္လာဟ်ရှိမေတာမိထားတဲ့အရာလောက်ရတဲ့ခုဆိုရတဲ့ခုတုံးမတမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်တာမိခဲ့တဲ့ပြမှုတခုကိုကျူးလွန်တာမြင်တယ်တမို့ကြားနေကြားရပြီဆိုလို့ရှိရင်နော်သူဟာဖန်ယူဂိုင်ယီရူဘီယဒီဖန်ယူဂိုင်ယီရူထိုကြားတော့သူသူတိရတော့သူဒီအဲ့ဒီမွန်ကောက်အဲ့ဒီပြမှုကိုဘာလို့ရမလဲသူပြုပြင်ပြောင်းလဲပြပါဘီယဒီသူရဲ့လက်ဖြင့်ဆိုလိုတာကသူမှာလက်ဖြင့်လှုပ်ပိုင်ခွင့်ရှိတယ်လှုပ်ဖို့ရာအတွက်လည်းဒီအခွင့်အရေးရှိတယ်ဆိုလို့ရှိရင်သူ့ရဲ့လက်နဲ့အဲ့ဒီမွန်ကာရွန်ပြိမှုအလ္လာဟ်ရှိမေတာမိထားတဲ့ပြိမှုတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်တာမိထားတဲ့ပြိမှုတာမိခဲ့တဲ့ပြိမှုကိုကိုယ့်ရဲ့လက်ဖြင့်ဖယ်ရှားလိုက်ပါဥမာဖြင့်လူတို့တယောက်ဟာအလားကျွန်တော်တို့ဆေးလေးတောက်တယ်ဆိုပါလို့ဆေးလေးတောက်တာဒါဟာရမ်ပဲနော်ဘာဖြစ်လို့လဲဆေးလေးတောက်တာကျမယုတ်ကြည့်ခိုက်တယ်နံပါတ်၁ဆလိတ်တောက်တာဥစ္စာပစ္စည်းဖြုံးပြီးတယ်နော်ဥစ္စာပစ္စည်းငွေကိုတာမီးရှို့တာပဲနံပါတ်၃ဘေးမှာပတ်ဝန်းကျင်ညံ့ညမ်းစေတယ်ပေးပတ်ဝန်းကျင်ရှိမှပေးပတ်ဝန်းကျင်မှာရှိတဲ့လူတွေကိုလည်းယောဂါဖြစ်စေတယ်နံပါတ်၄ကကုန်တိတ်ခါလည်းထိခိုက်တယ်ဆလိတ်တောက်တဲ့လူတွေကဟာပါဇက်နံနေနော်ကုန်တိတ်ခါသူ့ရဲ့ကုန်တိတ်ခါထိခိုက်တယ်အဲ့တော့အစ္စလာမ်တရားတော်နဲ့လည်းစန့်ကျင်တယ်နော်ကုရ်အန်ကျမ်းတော်ထဲမှာအလ္လာဟ်ရှ်မေကအတင်တို့ကိုတမန်တော်တပါးစီလုတ်ခဲ့တဲ့တင်းတို့အတွက်ပေါ့နော်ယူဟိလူလကုမ်တိုင်ဘတ်ယူဟိလူလဟူမ်တိုင်ဘတ်လူသားတွေအတွက်တန့်ရှင်းတဲ့အစားအစာတွေကိုဟလာလ်စားပိုင်တယ်ဆိုပြီးတော့သူဟာတရားတော်ပြုပြီးတယ်ဝယူဟာရီမူအလัยဟီမုလ်ခဘာအစ်မတန့်ရှင်းတဲ့အရာတွေကိုဟာရမ်မစားပိုင်ဘူးဆိုပြီးတော့တမန်တော်မြတ်ဆလ္လာလဟူအလัยဟီဝဆလမ်တရားတော်အလ္လာဟ်ရှိမေအမင်းတော်ပဲတတ်မှတ်ပြတန်းခဲ့တယ်ဆိုတဲ့တမန်တော်အဲ့တော့ဆေးလေးတောက်ခြင်းဟာတတ်တယ်လားမတတ်ဘူးလားနော်မတတ်တဲ့အရာဖြစ်နေတယ်အဲ့တော့လူတို့တယောက်ဟာဆေးလေးတောက်တာမြင်လို့ရှိရင်ဥမာ
အဖေကတားဆက်လိုက်တော့တာမင်းအဖေကတားကိုဟုတ်လားလက်ဖြင့်အဲ့ဒီဆဲလေးယူပြီးတော့ဟာလားအဲပြစ်လိုက်ပြီးတော့သူ့ကိုနှုတ်ရှာဖြင့်ဆုံးမလို့ရတယ်သူမဟုတ်အဖေကတားကိုဟာလားဆုံးမတဲ့အနေနဲ့ဟာလားတွေးထွက်တန်ရုံမဖြစ်အောင်ဆုံးမတဲ့အနေနဲ့ရိုက်လို့ရတယ်ဆက်ကြတော့မှာတွေးထွက်တန်ရုံမဖြစ်အောင်နော်တန်ရတန်ချက်မဖြစ်အောင်ဆုံးမတဲ့အနေနဲ့ဒါနဲ့ညင်သာဆိုရိုက်လို့ရတယ်အဖေကဒါဥပမာပေါ့နော်အဲ့တော့လူတူတယောက်ဟာအဲ့လိုမုန်းကမကောင်းမှုအကုဒုတခုကျူးလွန်တာကိုမြင်နေကြားနေရတယ်သူ့မှာလက်နဲ့ပေါ့နော်သူ့ရဲ့လက်နဲ့တားမိပိုင်ခွင့်ရှိတယ်ဖယ်ရှားပိုင်ခွင့်ရှိတယ်ဖယ်ရှားလို့ရတယ်ဆိုလို့ရှိရင်တဲ့ဖတ်လျောကရေရဟုပီယတိသူ့ရဲ့လက်ဖြင့်အဲ့ဒီမကောင်းမှုအကုဒုကိုဖယ်ရှားလိုက်ပါမကောင်းမှုအကုဒုကိုဖယ်ရှားလိုက်ပါဖအင်လမ်ယစ်တတဲဖဘီလီဆာနီအကေတူမှာသူဒီမကောင်းမှုအကုဒုတခုပြုလုပ်တာကိုမြင်ရတယ်သူဟဲ့လားမြင်ရတယ်ကြားရတယ်သူ့မှာကဒီသူ့ရဲ့လက်နဲ့ပေါ့နော်မကောင်းမှုအကုဒုကိုဖယ်ရှားဖို့ရအတွက်သူ့မှာအခွင့်အရေးမရှိဘူးလောက်ပိုင်ခွင့်မရှိဘူးအချိန်နေလဲမပေးဘူးဆိုလို့ရှိရင်ဒုတိယဆင့်ကိုရမဲကဖဘီလီဆာနီဟီတဲ့နှုတ်ရှာဖြင့်ဖိတ်ခေါ်ပါပြောဆိုပါတင်ပေးပါနှုတ်ရှာဖြင့်ပြောင်းလဲပါနှုတ်ရှာဖြင့်တားမြစ်ပါသူကောင်းမှုသူမကောင်းမှုအကုသို့ကိုနှုတ်ရှာဖြင့်တားမြစ်ပါပြောင်းလဲပါအဲ့တော့နှုတ်ရှာဖြင့်တားမြစ်တယ်ဆိုတာကကျွန်တော်တို့ဟဲ့လားစတန်ပြတော်ကတော့နော်ခုနစလေးတောက်ခြင်းလို့ပေါ့နော်စလေးတောက်ခြင်းဟာရမ်အရက်တောက်ခြင်းကုရ်အန်ကျောင်းတော်ကြီးတည်းမှာအလ္လာဟ်ရှမက်ကဒီလိုမိန့်နာတဲ့ဟာရမ်ဖြစ်တဲ့အတွက်စလေးမတောက်နဲ့မတောက်ရဘူးအဲ့လိုနှုတ်ရှာဖြင့်ပေါ့နော်အဲ့ဒီအာကုတူကိုကျွန်တော်ကပပျောက်သွားအောင်ပြုလုပ်ရမယ်ဒါဒုတိယအဆင့်နော်လက်နဲ့လောက်ပိုင်ခွင့်မရှိဘူးဆိုရင်ဖအီလမ်ယစ်တတဲဖဘီလီဆာနီနှုတ်ရှာဖြင့်အဲတော့မဟုတ်ဒီနေရာမှာဒီနှုတ်ရှာရဲ့ကိုစားပေါ့စာရေးပြီးတော့စာရေးပြီးတော့လေဟလာဒါဟာအကျုံးဝင်တဲ့စာရေးပြီးတော့ဒီအမန်ဒီယားကိုရှင်းပြပြီးဟလာဒါဝဖိတ်ခေါ်ခြင်းတိမူကုပိမူအကုလူကိုကျူးလွန်တဲ့သူကိုရှင်းပြပြီးတော့ဖိတ်ခေါ်ခြင်းနေပေါ့နော်သူကလည်းဖိတ်ခေါ်သလိုသူ့ရဲ့လောက်ရဲ့ဒီဟာရမ်ဖြစ်တဲ့အတွက်ကြောင့်အဖြစ်တော်အနေနဲ့ဟလာဖြစ်တဲ့အတွက်ပေါ့နော်အထောက်ထားနေရတင်ပြရင်းနဲ့ဒီလိုနှုတ်ရှာဖြင့်တို့မို့လက်နဲ့စာရေးပြီးတော့လေဒါတားမြင်ရမှာဖြစ်တယ်ဖအီလမ်ယက်စ်တတဲ့အကယ်၍နှုတ်ရှာနဲ့လေမတားမြင်နိုင်ဘူးတားမြင်ပိုင်ခွင့်လည်းမရှိဘူးဆိုလို့ရှင်ဖဘီကောလ်ဘီဟီသူ့ရဲ့နှလုံးသားဖြင့်အဲ့ဒီလောက်ရက်ကိုယုံရှာပါငင်းဆိုပါလောက်ရက်ကိုနော်လူကိုမဟုတ်ဘူးနော်လူကအလ္လာဟ်ဟိုရှင်မဲ့ဖန်ဆင်းတာမှာထားတာဖြစ်တယ်ဘယ်သူကမှကျွန်တော်တို့ညင်ညွန်ရှာလို့မရဘူးတို့တော့လောက်ရဲ့လောက်ရဲ့ကာအလ်မူရှရီကွန်အစ္စလာမ်ကိုတိုက်ခိုက်တဲ့အစ္စလာမီယန်လူအလ်မူရှရီကွန်အလ်ကူဖာညင်ပေတဲ့လူတွေတော့မှသူတို့ရဲ့လူတွေကိုကျွန်တော်ကမမုန်းတိရဘူးသူတို့ရဲ့လောက်ရဲ့လောက်ရဲ့သူတို့ရဲ့ညင်ပေခြင်းသူတို့ရဲ့အစ္စလာမ်ကိုစန့်ကျင်ခြင်းသူတို့ရဲ့အစ္စလာမ်သာနာကိုမုန်းတိခြင်းသူတို့ရဲ့အစ္စလာမ်သာနာကိုယန်ရှာခြင်းအဲ့ဒီလောက်ရဲ့ကိုကျွန်တော်ကညွန်ရှာမှာဖြစ်တယ်အဲ့ဒါကြောင့်မို့ဒီနေရာမှာဖအီလမ်ယစ်တတဲ့နှုတ်ရှာဖြင့်တားမြင့်ပိုင်ခွင့်တားမြင့်နိုင်စွာမရှိဘူးဆိုလို့ရှိရင်ကိုရိုမြေကဖဘီကောလ်ဘီဟီသူ့ရဲ့နှလုံးသားဖြင့်အဲ့ဒီအဲမကောင်းမှုအကုသို့ပေါ့နော်မကောင်းမှုအကုသို့မုန်ကာကိုငင်းဆိုငင်းဆန်ပြီးတော့ယုံရှာပါတဲ့ဝဇာလီကအဒွအာဖူလ်အီမန်အဲ့ဒါလိုနှလုံးသားဖြင့်မကောင်းမှုအကုသို့တစ်ခုကိုမကောင်းမှုအကုသို့တစ်ခုကိုငင်းဆန်ပြီးယုံရှာခြင်းဒီအီမာယုံကြည်မှုရဲ့အနိုင်ဆုံးအဖြစ်အဆင့်ဖြစ်ရှိဖြစ်တယ်။အီမာယုံကြည်မှုရဲ့အနိုင်ဆုံးအဆင့်ဖြစ်တယ်ဆိုပြီးတော့ကိုရိုမက်ဆလ္လာလာဟူအလัยဟီဝဆလမ်အင်ကြရုံမူထားတယ်။ဒီဟာဒီသ်တော်ကိုကျွန်တော်မုစလင်ကျမ်းတော်မြေထဲမှာဟာဒီသ်တော်နံပါတ်49မှာကျွန်တော်တို့တွေ့မြင်နိုင်ပါတယ်။အဲ့တော့ဒီဟာဒီသ်တော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အင်ကြတဲ့ဒီဟာဒီသ်တော်နံပါတ်34မြောက်ပေါ့နော်အလ်အာရဘအူနနဝီယအီမာမ်နဝီယဟာဒီသ်တော်40ရဲ့အနေပြီးတော့နံပါတ်34မြောက်
34အဘူဆအီးအလ်ခုဒရီရာဒီအလ္လာဟူအန်ဟူကဆင်မြန်တဲ့ဟာဒီသ်တော်ဖြစ်တဲ့နံပါတ်34မြောက်ဒီဟာဒီသ်တော်နေပြီးတော့ကျွန်တော်တို့ဗာတိရှိရတယ်လေကိုရိုမက်ကမိတ်နုံမှုတဲ့မာရောအာမင်ကွန်မွန်ကာရွန်ဖလ်ယူဂိုင်ရူဘီအဒီဟတီနိုရဲနေပြီးတော့ဘဒူဟန်မကောင်းမှုအကုသို့တခုအလ္လာဟ်ရှမဲတာမီထားတဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်တာမီခဲ့တဲ့မကောင်းမှုအကုသို့တခုကိုကြားသိခဲ့ရမယ်ဆိုလို့ရှိရင်ဖလ်ယူဂိုင်ရူဟူဘီအဒီဟီအဲ့ဒီမကောင်းမှုအကုသို့ကိုသူ့ရဲ့လက်ဖြင့်ပြောင်းလဲပါဖယ်ရှားပါအကေသူ့ရဲ့လက်ဖြင့်ပြောင်းလဲပိုင်ခွင့်ပြောင်းလဲနိုင်ဆောင်မရှိဘူးဆိုလို့ရှိရင်ဖတ်ပြီးလီဆက်နေဒီသူ့ရဲ့နှုတ်ရှာဖြင့်ပြောင်းလဲပါအဲ့ဒီအာကူကိုဖယ်ရှားပါပေါ့နော်ဖိုင်လမ်မြစ်တာသူ့ရဲ့ဖတ်ပြီးကလ်ဘီအကေနှုတ်ရှာတယ်လည်းမစွမ်းနိုင်ဘူးဆိုလို့ရှိရင်နှလုံးသားနဲ့ညှိဆန်ပြီးယွန်ရှာပါဝါဒါလီကအောက်ဒွာဖူလ်အီမန်အဲ့ဒါလိုပြုလုပ်ခြင်းဒီနှလုံးသားနဲ့လောက်ရဲ့အထူးမွန်ကာမကောင်းမှုအကူတို့လောက်ရဲ့ကိုယွန်ရှာခြင်းဒီအီမန်ယုံကြည်မှုရဲ့အနိုင်ဆုံးအဆင့်ဖြစ်တယ်ဆိုပြီးတော့ကိုရိုမက်ဆလ္လာလာဟူအလัยဟီဝဆလမ်မိန့်ကြားတော်မူခဲ့တဲ့ဟာဒီသ်ကိုကျွန်တော်လေ့လာခဲ့တယ်အဲ့တော့ဒီဟာဒီသ်တော်နေပြီးတော့ကျွန်တော်တို့ကျိုးကျေးဇူးများစွာကျွန်တော်တို့သိရှိရတယ်အဲ့တော့မကောင်းမှုအကုသို့ကိုတားမြင်ပြီးကောင်းရာကိုညွန်တယ်ဆိုတာကဒါတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကျွန်တော်တို့ကိုတင်ပေးခဲ့တဲ့လောက်ရဲ့အခုဖြစ်တယ်ကျွန်တော်တို့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့နောက်လိုက်ယုံကြည်သူနောက်လိုက်လူထုဖြစ်တဲ့အတွက်အွမ္မာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့အွမ္မာလူထုဖြစ်တဲ့လျောက်တမန်တော်မြတ်တင်ပေးခဲ့တဲ့အတိုင်းကျွန်တော်တို့ဒီလဲကျွန်တော်တို့ရဲ့တာသမီတွေเนาะကျွန်တော်တို့ရဲ့ညီကိုမောင်နှမတွေကျွန်တော်ရဲ့မိဘတွေတော့မှအနောက်မိဘတွေချို့ဟာရံပြုတယ်ဆိုလို့ရှိရင်ကျွန်တော်ကတတိပေးရမယ်နှုတ်ရှာပြင်ပေါ့เนาะနှုတ်ရှာပြင်ပေးရမယ်နှလုံးသားနဲ့လည်းအဲ့ဒီလောက်ရက်ကိုကျွန်တော်ကငင်းဆန်ပြီးယုံရှားမှာဖြစ်တယ်။ဥပမာပေါ့နော်အဲ့တော့ဒီအွမ္မတ်မုဟမ္မဒ်ဆလ္လာလဟူအလัยဟီဝဆလမ်တမန်တော်မြတ်ကြီးရဲ့ဒီအွမ္မတ်တို့ကျွန်တော်တို့ကိုအင်ရှာအလ်ဟမ်ဒူလ illah နော်ကျွန်တော်တို့ကိုဒီအွမ္မတ်တို့တဲ့နေပြီးတော့အလ္လာဟ်ရှ်မြတ်ကရွေးချယ်တော်မူခဲ့တယ်။တမန်တော်များ34,000ကျော်တမန်တော်များအားလုံးထဲမှာအမှုမြင့်ဆုံးကမုဟမ္မဒ်ဆလ္လာလဟူအလัยဟီဝဆလမ်ကျွန်တော်ရဲ့တမန်တော်ဒီဆက်ရည်သူလူအန်ဘီအီဝလ်မူဆလင်တမန်တော်များရဲ့အထွတ်ထိပ်ဖြစ်တဲ့အဲ့ဒါလိုပဲတမန်တော်တိုင်းတမန်တော်တိုင်းမှာအွမ္မာလူထုတွေရှိတယ်သူယုံကြည်လောက်လိုက်တဲ့လူထုပေါ့နော်အဲ့ဒီလူထုတွေထဲမှာလည်းဒီတမန်တော်မြတ်ကြီးရဲ့လူထုဖြစ်တဲ့ကျွန်တော်တို့ပေါ့အွမ္မာအလ်ဟမ်ဒူလ illah အမှုမြတ်ဆုံးလူထုဖြစ်တဲ့ဒီလူထုကိုအလ္လာဟ်ရှမဲတီးတန့်ချီးမြှင့်ပေးအပ်တဲ့အရေးချင်းတစ်ခုကပါလေဒီအလ်အမရူဘီလ်မာရူဖ်والنهي عن المنكر ကောင်းရာကိုညွန်ပြီးမကောင်းရာကိုတားမြစ်တာဒီအွမ္မာလူထုမှာပဲရှိတယ်ဆုဘဟာနလ္လာဟ်အဲ့တော့ဒီဟာဒီသ်တော်မှာကိုရိုမက်ကကျွန်တော်တို့ကိုဒီအလ်အမရူဘီလ်မာရူကောင်းရာကိုညွန်ပြီးတော့မကောင်းရာကိုတားမြစ်ဖို့ရတဲ့ကျွန်တော်တို့ကိုမိန့်ကြားတော်မူတယ်ပထမဦးစွာလက်ဖြင့်ဖယ်ရှားလို့မရရင်ဖယ်ရှားပိုင်ခွင့်မရှိရင်နှုတ်ရှာဖြင့်ထိုအကုတူကိုဖေရှားလို့မှမရရင်နှလုံးသားနဲ့အဲ့ဒီအကုသို့ကိုလောက်ရဲ့ကိုငင်းဆန်ပြီးကျွန်တော်ကမုန်းတိယုံရှာမှာဖြစ်တယ်။နောက်အကျိုးကျေးဇူးတစ်ခုကအဲ့ဒီလိုတားမြစ်တဲ့သူပေါ့နော်မကောင်းမှုအကုသို့လောက်နေတာကိုကျူးလွန်နေတာကိုတွေ့ရတာနဲ့တွားတားမြစ်တဲ့သူကတွားတားမြစ်တဲ့သူကသူကဘာတိရမလဲ။ဩသူအဲ့ဒီလောက်ရဲ့ကအကုသို့ဖြစ်တယ်ဆိုတာကိုအထောက်အထားနဲ့အရာတိရမယ်။နော်ကုရ်အန်ကျမ်းတော်မြတ်ကတော့အော်ဒါကြောင့်ဒီလိုမိန့်ထားတယ်ဒါကြောင့်ဟာရမ်ဖြစ်တယ်။သို့မဟုတ်ဟာဒီသ်တော်တွေမှာကုရ်အန်မြတ်ကမိန့်တော်မူတာတို့ဟလာမွန်ကာတော့တကယ်ပဲမွန်ကာပြိမှုဖြစ်တာကိုတော့သူကတိတိကျကျသိရမယ်။ဥပမာပြင်ရဲတောက်တာတို့လောင်းကစားလုပ်တာဇီနာလုပ်တာဆဲဆိုတာဟလာဒါတွေကအထောက်ထားရတာဟာရမ်ပဲ။အဲ့တော့နံပါတ်1အဲ့ဒီပြိမှုဟာမွန်ကာတော့နော်အစ္စလာမ်ညာတော်ကကုရ်အန်ကျမ်းတော်မှာဟာဒီသ်တော်ကတားမြစ်ထားတဲ့ပြိမှုဖြစ်ကြောင်းကိုသူကတိတိကျကျသိရမယ်။နံပါတ်2ကအဲ့ဒီပြိမှုကိုကျူးလွန်တဲ့သူဟာဟလာလှုပ်နေတဲ့သူဟာတကယ်ပဲသူဟာမာယွန်းစွာလှုပ်နေသလားအပြည့်ကိုကျူးလွန်နေသလားဆိုတာလည်းသိရမယ်။ဥပမာအဖြစ်ကျွန်တော်ရမဒန်လမြန်မာနော်ရမဒန်လမြန်မာအွယ်ရောက်ပြီးတဲ့ယောက်ျားအမျိုးသမီးအမျိုးသားမွတ်စလင်တိုင်းပေါ်မှာဆီယမ်ရမဒါန်ရမဒါန်ဥပုသ်လကိုစောင့်နေဖို့ရတယ်ဗါလေမဖြစ်မနေစောင့်နေရမယ်ဖာရဒွန်နော်ဖာရဒွန်တာဝန်တည်းရဖြစ်တယ်အကေကျွန်တော်တို့
ကရမဒန်လမြကြီးမှာမွတ်စလင်တူတယောက်ကနေ့အခင်မှာစားနေတာတောက်နေတာမြင်ကျွန်တော်ကချက်ချင်းတို့တော့တားလို့မရဘူးအဲ့ဒီလူကခยีတယ်လားသူ့မို့ဖျားနာနေတယ်လားကျွန်တော်တွေ့ရဲ့အခြေအနေကိုယင်သိရတယ်နော်ရမဒန်လမြကြီးမှာစားတောက်ခြင်းရမုန်ကဖြစ်တယ်ဟုတ်တယ်ရမဒန်လမြစားတောက်တယ်လို့ရဲ့ဒါပေမဲ့အဲ့ဒီလူအဲ့ဒီပြိမှုကိုသူ့မို့အဲ့ဒီမုန်ကကိုလုံနေတဲ့လူဟာလို့သူကခွင့်ပြုချက်ရလို့လုပ်တလားဘာဖြစ်လို့လဲဆိုလို့ရှိရင်ရမဒန်လမြင့်ကြီးမှာဖျားတဲ့လူတွေဟဟလာဖျားနာတဲ့လူတွေဆွေရဥပုသီလာသူဖျားတဲ့နေ့မှာပေါ့နော်ဥပုသီလာမဆောင်သိမ်းဘူးရတဲ့အစ္စလာမ်ပြတော့ခွင့်ပြုထားတယ်ရမဒန်လပြီးမှသူကတရက်ပြက်တယ်နေ့ရက်ပြက်တယ်ဆိုလို့ရှိရင်ယောဂါကြောင့်ပေါ့နော်အကြောင်းခံရှိရမယ်ပြန်ဖြည့်ရတယ်တော့မခီးတယ်ရမဒန်လမြင့်ကြီးမှာခီးထွက်နေတဲ့လူတွေခီးဥပုသီလာခီးစင်မှာပေါ့နော်ဥပုသီလာမဆောင်သိမ်းလည်းရတယ်နော်အစ္စလာမ်ပြတော့ခွင့်ပြုထားတယ်နော်အကူရန်ကျတော်မြေထဲမှာအလ္လာဟ်ရှ်မေကာဖာမန်ကာနာမီဖာမန်ရှာဟီဒာမင်ကုမ်ရှာဟရာဖလယဆုမ်ဝမန်ကာနာမာရီဒွန်အောအလာဆာဖာရင်ဖအစ်ဒတ်တုမင်အိယာမင်အိယာမင်အခေါဒီဟာဖျားတယ်တို့မခီးထွက်တယ်ဆိုလို့ရှိရင်အဆရာဥပုသီလမဆောင်ထင်းနိုင်ဘူးဆောင်ထင်းခြင်းလည်းရတယ်နော်မဆောင်ထင်းနိုင်ရင်ခွင့်ပြုထားတယ်ဒါပေမဲ့ပမကံပြီးလမ်းမှာတို့ကဘာလုပ်ရမလဲသူပြက်ခွက်တဲ့ပြက်ခွက်ခဲ့တဲ့ရဲ့နဲ့အလျောက်ပေါ့နော်လက်နဲ့အမြတို့ဟာပြန်ဖြစ်ရတယ်အဲ့တော့ဒီနေရာမှာပြောချင်တာကလူတူတယောက်ကိုပြစ်မှုတားမြစ်တယ်ဆိုတော့အဲ့ဒီပြစ်မှုကတကယ်ပဲအစ္စလာမ်ပြတော်တားမြစ်ထားတော့တိတိကျကျသိရမယ်အဲ့ဒီပြစ်မှုလောက်ရက်ကနောက်အဲ့ဒီလောက်ရက်ကိုလုံနေတဲ့လူဟာတကယ်ပဲသူဟာနော်ဘာမှအကြောင်းပြချက်မရှိဘူးအစ္စလာမ်ပြတော်ကခွင့်ပြုထားတဲ့အကြောင်းပြချက်မရှိပဲကျူးလွန်နေတယ်ဆိုတာကိုလည်းကိုကတိတိကျကျသိမှာပေါ့နော်ဒါတားမြစ်ပိုင်ခွင့်ရှိမယ်နောက်တစ်ခုကအဲ့ဒီလိုအကွဲလွဲရှိတဲ့ကိစ္စမဖြစ်ရဘူးဥမာပြင်ပဇွန်စားခြင်းပဇွန်စားတယ်ဆိုတာကကျွန်တော်ဒီဟန်နဖီမဇဟမ်မကရူဖြစ်တယ်တော့ဘူခါရီကျမ်းစာထဲမှာဟာဒီသ်တော်တပုတ်ရှိတယ်ကိုရိုမက်ဆလလာဟူအလัยဟီဝဆလမ်မိန်နမူရေနော်အတ်တာဟူရမာအူဟူဝလ်ဟီလ်မိုင်တတူဟူပြင်လည်နဲ့ပတ်သက်ပြီးတော့ပြင်လည်ရေထဲမှာပြင်လည်ရေဒီတန့်နေသူတို့ကပြင်လေရေနဲ့ဝူဒူလုပ်လို့ရတယ်။နော်ရေချိုးလို့ရတယ်။ဝူဒူလုပ်လို့ရတယ်။တန့်တယ်။ပြင်လေရေတန့်တယ်တဲ့။ဟိုလည်းဟဲလူမိုက်တတူပြင်လေထဲမှာရှိတဲ့နော်တက်တဝါတွေကလည်းဟလာလပဲ။ဆိုတော့ပြင်လေထဲမှာရှိတဲ့ပုစံစားလို့ရတယ်။ဒီဟာဒီတော်ထောက်တာရနော်။အဲ့တော့အကွဲလွဲရှိတဲ့ကိစ္စနော်။တခြားမဇဟဘ်ဒီဟာဒီတော်နောက်လိုက်တဲ့မဇဟဘ်တွေကပုစံစားတယ်ပြဿနာမရှိဘူး။ထောက်တာရှိတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဟိုအထောက်အထားရှိတဲ့လူတွားပြီးတော့ခင်ဗျားဘယ်စုံမစားရအောင်တော့ပြောလို့မရဘူးအဲ့တော့ကျွန်တော်ဆိုလိုတာကဒီကျွန်တော်တားမြစ်တဲ့ဒီလောက်ရဟာအကွဲလွဲရှိတဲ့မွန်ကလည်းမဖြစ်ရဘူးဆိုတာကျွန်တော်တို့သိရမှာဖြစ်တယ်နော်အဲ့တော့ဒီကောင်းရာကိုညုံမကောင်းရာကိုတားမြစ်တာကအဆင့်30ရှိတာကိုလည်းကျွန်တော်ဒီဟာဒီသ်တော်နေပြီးတော့သိရတယ်လက်ဖြင့်လက်နဲ့မဆွာနိုင်ရင်နှုတ်ရှာဖြင့်နှုတ်ရှာနဲ့မဆွာနိုင်ဘူးဆိုလို့ရှိရင်ကျွန်တော်တို့စိတ်နှလုံးပြင်ပေါ့နော်အဲ့ဒီပြည့်မှုအကုသို့ကိုညှင်းဆန်ပြီးတော့မုံညွန်ရှာမှာဖြစ်တယ်အဲ့တော့နောက်အကျိုးကျေးဇူးတစ်ခုကျွန်တော်ဒီဟာဒီသ်တော်နေပြီးတော့သိရတာကအလ္လာဟ်ရှင်မြတ်ကလူသားတွေပေါ်မှာနော်လူသားတွေမစွမ်းဆောင်နိုင်တဲ့မလုံနိုင်တဲ့အရာကိုလို့ရှိမဲ့တာဝန်ပေးထားဘူးဒီဟာဒီသ်တော်မှာတမန်တော်မြတ်ကဖိုင်လမ်ယစ်တာတီဖဘီလီဆနီဖိုင်လမ်ယစ်တာတီဖဘီကလ်ဘီလက်နဲ့တားမိပါတော့မဟုတ်ဖေရှားပါလက်နဲ့မစွမ်းနိုင်နှုတ်ရှာနဲ့လက်နှုတ်ရှာနဲ့မစွမ်းနိုင်နှလုံးသားနဲ့အဲ့တော့ကိုစွမ်းနိုင်တဲ့လောက်ပဲလို့ရှိမဲ့ကတာဝန်ပေးတော်မူတယ်နော်ကုရ်အန်ကျမ်းတော်မြတ်ထဲမှာအလ္လာဟ်ရှ်မြတ်ကဆူရာတုလ်ဘကာရာထဲမှာအာယတ်186မှာလာယူကလ်လီဖူလ္လာဟူနဖ်ဆန်အီလာဝဆာဟာအလ္လာဟ်ရှ်မြတ်ဒီလူတူတယောက်ကိုသူစွမ်းနိုင်တာတလောက်ပဲတာဝန်ပေးတော်မူတယ်သူမစွမ်းဆောင်တဲ့အရာကိုမလုပ်နိုင်တဲ့အရာကိုအလ္လာဟ်ရှ်မြတ်ကတာဝန်ပေးတော်မမူထားဘူးနောက်တစ်ခုဒီဟာဒီသ်တော်နေပြီးတော့ကျွန်တော်သိရတာကနှလုံးသားလည်းအလုံးလုံးတယ်နှလုံးသားလည်းစကားပြောတယ်အလုံးလုံးတယ်နှလုံးသားရဲ့ပြောတဲ့စကားဟာအကီတာယုံကြည်မှုပဲနှလုံးသားပြောတဲ့စကားဟာအကီတာဖြစ်တယ်နှလုံးသားရဲ့လှုပ်ရက်ကရည်စူးချက်နေရာတို့ရာဂျာမျောကုန်းမှုအလ်ခေါဖ်ကြောက်ရွံ့မှုအလ်ဟုဘ်နေတဲ့မှုနှလုံးသားထဲနဲ့အလ္လာဟ်ရှ်မြတ်ကိုကြောက်ရွံ့နေအလ္လာဟ်ရှ်မြတ်ကိုနေတဲ့တဲ့ချစ်တဲ့ဒါတွေအလုံးဟာနှလုံးသားရဲ့လောက်ရဖြစ်တယ်အဲ့တော့
ကိုရမေဆလ္လာလာဟူအလัยဟီဝဆလမ်ကဟာဒီသ်တော်ထဲမှာဟာဒီသ်တော်တစ်ပုဒ်မှာမိန့်တော်မူတယ်အလ်အီမန်ဘီဇုန်ဝစစ်တူနာရှူဘာအော်70ရှူဘာအလာဟာကောလူလာအီလာဟာအီလာလာဝအဒနာဟာအီမာတူလ်အဇာအန်အတရီကာအလ်အီမန်ယုံကြည်မှုဒီတဲ့ဘီဇုန်ဝ70ရှူဘာအစိပ်ပိုင်း80ကျော်ရှိတယ်တဲ့အစိပ်ပိုင်းအပိုင်းလေး80အပိုင်း80ကျော်အီမာယုံကြည်မှုဟာအပိုင်းလေးတွေ80ကျော်အပိုင်းလေးတွေရှိတဲ့အမြင့်ဆုံးကတဲ့လာအီလာဟာအီလာလာလာအီလာဟာအီလာလာဟူဆိုတဲ့ကလီမာတော်ဖြစ်တယ်လာအီလာဟာကိုယ်ကခံလိုက်တဲ့အရှင်ဟူရင်မရှိအီလာလာဟူအလ္လာဟ်ရှင်မြတ်မှာလွဲ၍အသေးပေကလာအီလာဟာအီလာလာဒါအီမာရဲ့အမြင့်ဆုံးလေအနိုင်ဆုံးကအီမာဘောတူလ်အဇာအန်အတရီကီလမ်းပေါ်မှာကြာနေတဲ့ဆူးညောင်ကလုတ်တွေကြောက်ခဲတွေကိုနော်လမ်းသွားလမ်းလာသူတွေကိုအန်ဒီရဲ့ဖြစ်မှာကိုမမျောလင့်ပဲဟဲ့လားမမျောဖြစ်မှာကိုစိုးတဲ့အတွက်ဖယ်လိုက်တာကြောက်ခဲကိုဖယ်လိုက်တယ်ဆူးညောင်ကလုတ်ဖယ်လိုက်တယ်ဒါလည်းအီမန်ရဲ့အစိပ်မကောင်းမှုကုလူပြုလုပ်ခြင်းလေအီမန်ရဲ့အစိပ်ပိုင်းဖြစ်တယ်အဲ့တော့အီမန်ကယုံကြည်မှုဒီအလ်ကောလူဘီလီဆန်နှုတ်ရှာနဲ့လာအီလာဟိုင်လလာဖတ်တယ်နော်မလုံလောက်ဒီဘူးအလ်အတီကာဒူဘီလ်ကလ်ဘ်နှလုံးသားနဲ့လည်းယုံကြည်တယ်နှုတ်ရှာရဲ့နံပါတ်1နံပါတ်2နှလုံးသားနဲ့ယုံကြည်မယ်နှုတ်ရှာနဲ့ဖတ်မယ်နံပါတ်1ကနှုတ်ရှာနဲ့ဖတ်တယ်နံပါတ်2ကနှလုံးသားနဲ့ယုံကြည်တယ်နံပါတ်3ကအလ်အာမလူဘီလ်အာရကန်ခန္ဓာကိုယ်နဲ့နော်အလ္လာဟ်ရှ်မေအမင်ရောဆူအမင်ကိုအကောင့်ထဲပေါ်မှာစစ်မှန်တဲ့မူအမြင်ဖြစ်မယ်ဆလာငါးညဝူပြုမယ်နော်နှုတ်နှလုံးခန္ဓာကိုယ်ဇကာပေးဆောင်မယ်အဲ့တော့စိတ်မှန်တဲ့အီမန်စိတ်မှန်တဲ့အီမန်ကိုယုံကြည်တဲ့စိတ်မှန်တဲ့မူမင်ကဗါလဲနှလုံးသားနဲ့ယုံကြည်တယ်လာအီလာဟာအီလာလာမုဟမ္မဒူရာဆူလူလာနှုတ်ရှာနဲ့လည်းဖတ်တယ်နှလုံးသားနဲ့လည်းယုံကြည်တယ်ခန္ဓာကိုယ်နဲ့အလ္လာဟ်ဟူရှိမင်းနဲ့အမိန်ရာဆူယမင်းကိုနိုင်နာကျင့်သုံးတဲ့ဒီမှာစိတ်မှန်တဲ့မူမင်အလ္လာဟ်ဟူရှိမင်းအချစ်တော်ဖြစ်မယ်ဆိုတာနော်ကျွန်တော်ဒီဟာဒီသ်တော်နေပြီးတော့သိရှိရတယ်والله سبحانه وتعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته